ပြတ်သားရင်ငါတို့စီစဉ်လေးစလိုက်အောင်ဟုတ်ကဲ့ဆရာဆက်စခြင်းသုတအောင်ဆိုတဲ့နာမည်လေးကိုနည်းနည်းအဲနမောလော်ဂျီပေါ့နော်ဒီနာမည်လေးကသားနာမည်အရင်းလားဒါမှမဟုတ်ရင်ရုပ်ဆောင်လုံးမနာမည်ပေးပြတာလားဘသူကပေးတာလဲအဲ့ဒါလေးစပြိတ္တသိအောင်ပြောပြပေးဟာဒီနာမည်ကသားနာမည်အရင်းမဟုတ်နာမည်အရင်းတသက်ရှိတယ်နာမည်ရဘသူလဲနာမည်အရင်းရဲနိုင်အောင်ရဲနိုင်အောင်ရဲနိုင်အောင်အဲရဲနိုင်အောင်ကျတော့ဒါအဖေကပေးရင်တွက်တာဆိုတော့အဖေကသူ့ဘာသူမှိတ်ပေးထားတာဒီတူတောင်းအောင်ကကြတော့ဒါတက်ကတူတက်နေတဲ့အချိန်မှာဒီ MRTV-4 ကို2023-2024ဝင်ပြီဝင်တဲ့အချိန်မှာရင်းနေတာကဘာတက်ကတူတက်တာလို့ရင်းချင်းမှုတက်ကတူရင်းချင်းမှုတက်ကတူဘာမေးကြရင်းချင်းမှုတက်တယ်တယောက်ဆောင်တယောက်ဆောင်ဘယ်လိုခွတ်တည်ပဲကြောက်ကိုယ့်ရဲ့တယောက်ဆောင်မိကြတဲ့ဒါ3နှစ်တက်တယ်အဲ့ဒါဘွဲရပြီးတော့ဟောတပင်မှာစက်ကြီးစုံမှုပြောအဲ့ဒါဒီပလိုမာတက်တယ်အဲ့ဒါရပြီတော့တာဒီ MRT 4ဝင်တယ်။အဲ့ဘာလို့ဇာတမားတော့မလို့ပဲ ਨੇ MRT 4လာရှာ။ဘဟုကကျတော့ဒါအစုံမှုပြောတယ်အဲ့လိုမျိုးအကာလေးတွေရထောင်လို့ရလာတယ်။ရတယ်။အဲ့ဒါဆိုတမင်လိုက်ခန်းတစ်ခုလောက်လုပ်ပြ။ဘယ်လိုတမင်လိုက်။ဒါအစုံမှုပြောလीအကာဟိုဟိုအကာပြောပေါ့အစုံမှုပြောဆိုအဲ့ဒါဆိုရင်ငိုချင်းတစ်ခုလောက်ချပြ။ဟေးတသက်ပူစရာပါဗျာလုပ်လေ။เอ้ยตะตันปูเสียบาเปียสึกเลยเสียเสียပြောมาอย่างมาตาจ่าว่าอยู่นี่เสียเซรุนี่จ่าตะไยก็เต็มไปดิอ้าวไม่เลยอ่ะโนโนไลฟ์ผัดไล่ตาก็มาเลยสากระเรอ่ะอนุปัญญาโยยุทธปุญญาเลยตาเนาะสากระเรอ่ะเยอะเจชิชิเนี่ยตะยุษสองยินเจ้หมู่มาจ้องแต่เนาะอืมอะพี่รอ MRD4 มาบ้าจอกลาชอบขึ้นอ่ะตาจ่ารอตะยุษสองขึ้นชินนะだแม้เนมาจ่ารอဟိုတရုတ်ဆောင်ဖြစ်ဖို့အခွင့်အရေးနည်းတယ်အဲ့မှာအင်အားလည်းမတက်နိုင်တာနဲ့ဘာလို့လဲဆိုတော့ရန်ကုန်မှာဘာရှိနိုင်မလဲတွေ့ရအဲ့မှာထဲထဲအောင်ပြီးတော့ရင်ချင်းမှုတက်ကတူဖွင့်နေတဲ့အဲ့ဒါရင်ချင်းဟိုတက်ကတူတက်လိုက်ရင်ဘာပဲပြောပြောနှိမ့်ကြကြတက်ရတယ်အဲ့ချိန်မှာလမ်းစာရနိုင်မယ်လို့ထင်တယ်အဲ့ဒါနဲ့တက်တယ်တရုတ်ဆောင်နဲ့ဘွဲရပြီးတော့ဒီပလိုမာနဲ့တက်နေတဲ့အချိန်တွင်းမှာကံကောင်းရင်တော့ဒီပလိုမာတက်နေရင်းနဲ့ဟိုမှာဒီအလုံးကမာဒီဖိုးကဝင်ပြိုင်ဖို့တော့ခေါ်တာခေါ်စာရရှိတယ်အဲ့ဒါကျွန်တော်ဝင်ပြိုင်တာပြိုင်တဲ့အချိန်မှာမှဒီကဘွဲ့ရပြီဒီပလိုမာဘွဲ့ရပြီဒီဘက်ကခေါ်လာတယ်မှာပါသွားတယ်မှာပတ်တိဖြစ်သွားကံကောင်းတာအချိန်အခါတင်သွားတိုင်းမင်းရမ်းကြိုက်တာဟုတ်တယ်တိုင်းမင်းကြိုက်အဲဒီကနေပြီးရတယ်ဟိုဘက်ကိုတန်းဝင်ရအောင်အဲ့ဒီမှာလဲအာဒီအဲ့မှာဆိုရင်ဒီ MRT4 ကိုဝင်ဖို့မှတ်မှတ်ရရတခုပါဆရာရယ်တက်ဆောင်ဝဲဖြည်နေတဲ့အချိန်မှာတမလုံးနိုင်ဘူးတရားအဲ့မှာဖြိုးရစားနိုင်ရယ်ဟောဆိုပြင်းနေတယ်တားရ3ယောက်ကြောင်းနေတစ်နှစ်ထဲအဲ့မှာကံကောင်းရင်တော့ဖြိုးရတဲ့နေကသူကဖုံးသူယူခဲ့ပြီးတယ်ဟောကောင်းလိုက်တယ်ဝင်လို့တယ်ဝင်လို့ရင်းနဲ့တူတူပဲသွားပြီးပြိုင်ကြဆိုကြရင်းနဲ့ပါတော့ဆိုပြင်းရတက်တက်သွားတာငါတို့နေရာပါတက်တက်တိမ်နေနေရာဆိုတော့တူတူသွားတူတူပါလာကြတာပေါ့ကဲအဲ့အမှတ်တရပေါ့သူနဲ့ရေဆက်တယ်အဲ့တော့တားဒီရှေးပိုင်းမှာဟိုတိတ်မရရအောင်နော်ငါ့ကိုသတိထားမိတော့တိတ်မရရအောင်အခန်းနဲတယ်ပါလဲနှခန်းသုံးခန်းစီးထဲမှာမထင်မရှားပေါ့ကွာဟုတ်ငါတို့စကားပြောမစကြွီပေါ့ကြွီဆိုရဲဖျက်လျှောက်နေရပေါ့နော်ကြွီဆိုပြီးွားလေဟုတ်ကဲ့ကြွီဆိုပြီးွားအဲ့လိုမျိုးနေရာတွေမှာပါရတယ်တို့တော့သွားမှာစူးစမ်းအားထုတ်မှုကတော်တော်ကြီးကိုတွေ့ရတယ်တော်တော်ကြီးကိုတွေ့ရတယ်အဲ့ဒီစ조사ရတဲ့ကြောင့်သူတအောင်ရလို့ဒီနေ့ဖြစ်လာတယ်လို့ယူဆတယ်အဲ့တော့조사အားထုတ်မှုတည်တယုတ်ဆောင်မှာမဟုတ်လူဘဝလူတယောက်ရဲ့ဘဝမှာဘလောက်တောင်အရေးကြီးတယ်လဲအဲ့ဒါလေးကိုပြည့်စုံတည်အောင်ပြောပြီးဟာ조사အားထုတ်မှုကကျွန်တော်ဟိုလုတ်ဟိုလုပ်ငန်းတိုင်းနဲ့ဆိုင်နေပေါ့နော်ဒီတယုတ်ဆောင်မှာမဟုတ်ဘူးကျွန်တော်လုပ်တဲ့အခုလုပ်နေတဲ့ဟာလေးကဘယ်သူပဲဟိုလူအပ်လို့ယူပဲတုံးအကျိုးရှိမယ်လို့ကျွန်တော်ကမြင်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့မင်းကလေးခုခင်မင်းကလေးရောကြာလီရောတော်တော်များများကလောက်ခံနေဟိုတခုခုလောက်တော့မယ်ဆိုရင်သူတို့တွေးတာက50ရာခိုင်နှုန်းမှာဖြစ်နိုင်တာကိုအရင်တွေးတယ်။ဖြစ်နိုင်တာကိုအရင်တွေးတယ်ပြီးတော့ရှက်တဲ့စိတ်တွေဟို50ရာခိုင်နှုန်းရှိရပေါ့။အဲ့မှာသူကငါဒါလုပ်ရင်ဖြစ်ပါမလားဆိုတော့အလုပ်ကိုဟိုတွေးနေမယ်စား။အရှုံးကိုပဲအရင်တွေးပြီးတော့လှုပ်လိုက်တာပိုကောင်းတယ်လို့ကျွန်တော်ကမြင်တယ်။ตาแล้วอกูบาลูกกูไปลุลุตาอะช้องกูอิงตั่วเดอเม็ดตั่วตาอเม็ดกะตู้อ่ะตู้ผิดฉิ่งผิดละมาไอ้จ่ายกูอ่ะอ่องบ้วยเซ็นกูยาย
ရှုံးသွားကိုကကြိုတွေးပြီးတွက်ထားပြီးလှုပ်လိုက်တဲ့အလုပ်ကရှုံးသွားအောင်တော့ကအရင်ပဲခဏရေးရအောင်လှုပ်တယ်အဲကြောင့်မလို့အခုဒီမှာဆိုတဲ့တခခုအလုပ်ပြီးလှုပ်ပြီးဆိုလဲဒီဇလန်းမှာကိုပါတော့မယ်စင်နေတယ်တိုးတော်လဲအဲ့စင်းမှာကိုပါလာတဲ့အခန်းမှာကိုကမင်းသားလိုပဲကိုတတ်မှတ်တယ်အဲ့ဒီတော့အဲ့စင်းပါလာလို့ရှိရင်ကိုကပြိတက်ကကို့ကိုအတိမတ်ပြုတ်အောင်ကိုဒီဘက်မှာကြိုတင်ပြင်ဆင်မှုတွေအများကြီးလုပ်တယ်အဲ့အများကြီးလုပ်တဲ့အခါမှာခုနပြောတဲ့အရင်းနှီးရှိတယ်အဲ့အရင်းနှီးကပြန်ရဖို့အမျက်ကိုမတွေးဘဲနဲ့ငါဒီကာရိုက်တာပေါက်ချင်တဲ့ပုံပေါက်ချင်တဲ့ဒီကားလာရင်ပေါက်ချင်ပုံပေါက်ချင်တယ်ငါကတော့ငါလုပ်စရာရှိအောင်အရင်းနှီးကအပြည့်လုပ်မယ်လို့တွေးလိုက်တဲ့အတွက်ဟိုတေချာဘောက်ကကို့ဘက်ကစီရနာတွေဘာတွေအကုန်လုံးပါတာဖြစ်တဲ့အတွက်တစ်ဖက်လူကမြင်တဲ့အခါကျတော့အဲ့စီရနာမြင်ကိုမြင်တယ်။ဒါပေမဲ့လူချင်းစိတ်နဲ့တော့မလုပ်ဘူးပေါ့နော်။အဲ့လိုလေးကျွန်တော်လုပ်တယ်။ပြီးတော့ဒါကိုခုနောက်ပိုင်းမှဆိုရင်လာမီးတဲ့လူတွေရှိရဆရာရယ်။ဒီနုပညာဟိုအခုမှလုံးမဲ့ကလေးတွေလာမီးကြတယ်။ဘေလန်ကအဓိကအသူတို့လာပြီးတော့မက်ဆေ့ချာမှာမေးတာနုပညာကိုဘေလန်ကဝင်ရတယ်။နောက်ဖေးဘောကဝင်အဲ့ဟာကျတော့လို့ညီလေးလို့အကိုဖြေရတာခက်တယ်လို့နုပညာမှာလမ်းမရှိဘူးလို့ဘေလန်းကဝင်ရတယ်ဆိုရယ်လမ်းမရှိဘူးလို့ဟို၄ယောက်ရှိမယ်ကွာလို့အကိုအောင်မြင်တဲ့လူ၄ယောက်ရှိမယ်အဲ့အောင်မြင်တဲ့လူ၄ယောက်ဆိုတော့ပန်းနိုင်တော့တူတယ်ဒါပေမဲ့လာခဲ့တဲ့လမ်းချင်းနေရာမတူဘူးလို့တယောက်နဲ့တယောက်အခက်ခဲကလုံးဝမတူဘူးဒါပေမဲ့ရောက်တဲ့နေရာချင်းသာတူတာသူတို့ပန်းနိုင်သွားချင်တာဒီတရုတ်ဆောင်ဆိုတဲ့ဟာကြီးကိုသွားချင်တာအောင်မြင်မှုဆိုတဲ့ဟာကြီးသွားချင်တာဒါပေမဲ့တယောက်နဲ့တယောက်အခက်ခဲကလုံးဝမတူရတဲ့အတွက်ဟို theory တို့ definition တို့ဘာလို့လုံးဝမရှိဘူးလေဒီလမ်းကသွားရင်ဒီရောက်မယ်ဆိုတာမျိုးမရှိဘူး။ကိုကကိုပဲဖြည်းဖြည်းချင်းစတ်ဝါဝါနဲ့သွားရတာလို့။အဲ့တော့ဖြည်းရှင်းဖို့တော့ခက်တယ်။ဒါပေမဲ့ညီလေးလုံးဝမှာတခုကညီလေးဒီဟာကိုဖြစ်ချင်နေဆိုရင်ဘာကြောင့်ဖြစ်ချင်တာလဲ။ဘာလို့ဖြစ်ချင်တာလဲ။အဲ့ဒါလေးကိုကိုကိုပြန်သုံးသပ်ပြပါလို့။ဘာလို့လဲဆိုတော့တချို့ကကြတော့ဒီ policy ဒီဖြစ်နေတဲ့ဒီဟို popular ဖြစ်ချင်တာမျိုးရှိတယ်။အရင်တင်ပေါ်တင်ပေါ်ကျင်းတယ်ပြီးတော့လူတွေကနေပြီးတော့ကြည်တာမျိုးအားပေးတာမျိုးအဲ့ဒါမျိုးကြိုက်လို့ဖြစ်ချင်တာဆိုရင်တင်ကြတယ်ဖြစ်တော့ဖြစ်မယ်ဒါပေမဲ့ तू ကခဏပဲ तू ကဒီအပေါ်မှာတန်ရောစင်မရှိဘူးလေတန်ရောစင်ပါမလာဘူးတကယ်စေတနာပါဝါဒနာနဲ့တန်ရောစင်ကကတ်ပါလာမှာကြောက်ချမှုပဲ तू ဒီမှာတီမြဲမှာအဲ့တီမြဲဖို့အတွက်ကလည်းဂျားထဲမှာခုနပြောတဲ့အဆင်အဆင်တွေအများကြီးရှိတယ်အဲ့အဆင်အဆင်တွေမှာလည်းခံနိုင်ခြင်းရှိရမယ်အချိုမလာဘူးအခါပဲလာတာအဲ့အခါကိုခံနိုင်ရင်ရှိဖို့ဆိုတာခုနကကျွန်တော်ပြောတဲ့တန်ရောစင်ဒီကိုဖြစ်ချင်တဲ့အတုပ်ပေါ်မှာတန်ရောစင်မရှိနေဘူးဆိုရင်ခုနကသူများပြောတဲ့ဆဲတာတွေဆိုတာတွေပြီးတော့လာမဲ့ဒုက္ခတွေဒုက္ခတွေကို तू ကမခံစားနိုင်ဘူးအဲ့တော့ခဏလေးနဲ့ထွက်သွားမှာအဲ့သူ့အတွက်ကလွယ်လွန်းနေရောက်တဲ့နေရာလွယ်လွန်းနေဆိုတော့ तू ကအဲ့မှာနေနေလိမ့်မယ်ဒါပေမဲ့အချိန်တိုင်းတော့ तू ကထွက်သွားမှာခက်ခဲတဲ့နေထွက်သွားမှာသူတော့အထူးပြောစရာမလိုပါဘူးဘာလို့တော့ငါတင်တဲ့မင်းသားလူဖြစ်နေအောင်ဟုတ်တယ်နော်ဘာလို့ဆိုပထမဆုံးမမီဝဲနဲ့ကင်းအောင်နေဟုတ်ကဲ့အဲ့မှာကျွတ်ဆိုတဲ့ကာရက်တာပေါ့ကိုဟင်းဆိုကနေရိုက်ကွင်းပေါ်မှာအဲ့အောင်နဲ့မင်းခြေတော်တစ်ဖက်စာသားနဲ့စကားထက်ဆန်းသူကျူလင်းနဲ့မပြောထားဘူးဟုတ်ကဲ့မပြောထားဘဲနဲ့ခိုင်းလိုက်တာအဲ့တော့ကျူစားတယ်ကိုဟင်းဆိုကကြည်နေပေါ့နော်နောက်အဲ့ကာရက်တာလေးကသိတ် main role မဟုတ်ဘူးကွာ supporting မှာတော့တော်တော်သေးတယ်အနေထားလေးပါဟုတ်ကဲ့စကားထွက်လာတော့ကျွတ်ဆိုပြီးတော့ပြိတက်ကသတိထားမိတယ်ဟုတ်ကဲ့အဲ့မှာမှအထူးကံကျော်စီသွားရင်းနဲ့အဲသူ့အဖေလိုသူ့ဆရာလိုနေတာပေါ့သူတို့ကအဲ့ချိန်မှာထူးကံကျော်အိမ်ဘေးမှာသူကငားနေတာဟုတ်အဲထူးကံကျော်ဆရာတဲ့အကိုရဲ့တဲ့ကျွန်တော်ကောင်မင်းသားတင်ပေးပါတဲ့ဒီကောင်ကကျွန်တော်လူပဲတဲ့ဘဝနာတယ်ဆင်းရဲတယ်ပေါ့နော်ဟုတ်ကဲ့ဒီစူးစားတယ်ဘာညာသူပြောတော့တာမြင်နေရတာပဲလေအဲ့နဲ့အေးငါတင်ပေးမယ်ကွာလို့ငါမှဝိပါကရှိတယ်အဲနေရောက်ဖတ်ငူကြထူးကံကျော်လည်းသူလည်းဖတ်ငူကြပန်ကိုငါ့ကိုထိုင်ကြောကြဟုတ်ကဲ့အဲ့မှာဝိပါကဆိုပြီးရိုက်တာပေါ့နော်အဲ့ဝိပါကနဲ့ပဲသူတော်အောင်လည်းဖြစ်သွားတာပေါ့နော်ဟုတ်တယ်အဲတန်တဲ့လူတွေလည်းအများကြီးပါဒီကောင်ဖြစ်သွားတာပေါ့နော်ဟုတ်ကဲ့ဒါပေမဲ့အဲ့မှာပြောစရာတစ်ခုရှိတာဒီဝိပါကဇက္ကားဒီတေဇာပေါ့နော်တေဇာဖြစ်အောင်မင်းကြိုတင်ပြင်ဆင်ရတဲ့အပိုင်းတွေမင်းရင်းနှီးမြှုပ်ရတဲ့အပိုင်းတွေအဲ့ပရိသတ်တွေမသိဘူးလို့ထင်တယ်အဲ့ကိစ္စလေးနည်းနည်းပြောပြပါဦးတေဇာဖြစ်အောင်ပထမဆုံးတေဇာမဖြစ်ခင်လားဆရာဒီဇကားမရိုက်ခင်ရိုက်နေစေချိန်ပေါ့တေဇာဖြစ်အောင်ဘယ်လိုလုပ်ရလဲကာရိုက်တာဝင်ရိုက်နေတဲ့ချိန်မှာဟိုပထမဆုံးကာရိုက်တာအတွက်ဆိုရင်ကျွန်တော်တို့ရင်းနှီးမှုဟာသဘင်အရှိကြီးကျွန်တော်ထားထားရတယ်အဲ့ဒါကတော့ကံကောင်းတာပေါ့နော်မရိုက်ခင်မှာအချိန်လေးရလိုက်တယ်ဆိုတော့ကျွန်တော်သဘင်အရှိထားခွင့်ရလိုက်တယ်ပြီးကာရိုက်တာအတွက်လည်းအသုံးတည့်သွားတယ်နောက်တစ်ခုကကျွန်တော်ဒီကားရိုက်ဖို့အတွက်ကိုဒီအသားမဲဖို့အတွက်ကိုအဲ့ဒါကြောင့်ကျွန်တော်ကိုယ်တိုင်
ကိုယ်စိတ်ကူးနေပေါ့เนาะအသားရမ်းမဲနေတာအိုးဒီကြောက်ပလောင်းသားပုံစံမျိုးလောက်ออกมาဖြစ်တဲ့အတွက်ကျွန်တော်အဲ့ဒါကိုဟိုမိတ်ကက်လုံးဝမလေးဘူးကျွန်တော်အိုက်ကားမှာပြီးတော့နှခမ်းမွေးကတော့ကျွန်တော်အစ်စ်ကိုလုံးဝထားခြင်းတယ်သို့တော်လည်းကျွန်တော်ကဒီသဘင်စီးတဲ့ character နဲ့သဘင်ချထားတဲ့ character မှာသူနှခမ်းမွေးရသုံးလို့မရဘူးအဲ့ဒီအတွက်ကျွန်တော်နှခမ်းမွေးတော့အတူသုံးလိုက်တယ်ဒါပေမဲ့ဒီအသားကြီးကိုကျွန်တော်လုံးဝနေဘူးထဲမှာပဲနေတယ်အိုးဒါကျွန်တော်ဒီကားရရင်းရအောင်ပေါ့နော်အဲနောက်တစ်ခုကကျတော့ဇဝင်ကန်းတိုင်းမှာအဲ့တုန်းကဒါဆရာတို့တကယ်ကျေးဇူးတင်ပါတယ်ကျွန်တော်အဲ့ကားရိုက်ပြီးမှကျွန်တော်ပို့ပြီးတော့ကျွန်တော်တရုတ်ဆောင်ပိုင်းကိုပို့ပြီးတွေးတက်လာတယ်နောက်တစ်ခုကအဲ့ကားပြီးမှဆရာရဲ့ advanced training တွေကျွန်တော်တင်ရတယ်အော်အဲ့မှာကျွန်တော်ကအဲ့ဒါပြီးမှတက်တက်ပြောင်းတယ်ပြောချင်လားပြောချင်ပါပဲအဲ့တော့ကျွန်တော်ဇဝင်ကန်းတိုင်းမှာဗာရင်းနေလဲဆိုတော့ကျွန်တော်တည်းဆရာကြီးတွေနဲ့ကျွန်တော်တွေ့ရတယ် driver လည်းဆရာကြီးပြီးတော့အတ္တတွေကလည်းတကယ်ဆရာကြီးတွေတွေ့ရတယ်။အဲ့ချိန်မှာကျွန်တော်ရဲ့ပထမဆုံးခေါင်းဆောင်ဇက္ကာဇလန်းတွေဖြစ်တဲ့အတွက်ဘာဖြစ်လဲဆိုတော့တာဝန်ယူနိုင်မှမလားဆိုတဲ့စိတ်ကျွန်တော်မှာရှိတယ်။အဲ့စိတ်ကကျွန်တော်တားဆိုးမှုနေတယ်။ပြီးတော့သူတို့နဲ့တွေ့လို့ရှိရင်ကျွန်တော်အပြိုင်လုံနိုင်မှာမလားဆိုတဲ့စိတ်ရှိတယ်။အဲ့အတွက်ကျွန်တော်ကဒီမနေ့ပြန်ရိုက်တော့မယ်ဟာဆိုရင်ဒီနေ့ကျွန်တော်ကရိုက်ပြီးတာနဲ့ဆရာစီသွားတယ်ကျွန်တော်တောင်းတယ်မနေ့ပြန်ရိုက်မယ်ဟာလေ။တောင်းပြီးတော့ကျွန်တော်အဲ့ရကိုညဆိုကျွန်တော်ဖတ်လာ။ကျွန်တော်အခန်းထဲမှာကျွန်တော်ဘယ်သူမှမနေဘူး။ကျွန်တော်တယောက်တည်းနေတယ်။ကျွန်တော်အဲ့ရကိုဖတ်တယ်။ဖတ်ပြီးတော့ကျွန်တော်စိတ်ကူးရင်တယ်။ဇလန်းကိုကိုယ့်ကိုရိုက်နေတာပေါ့နော်။ရိုက်ပြီးမှ तू ကဆန့်ရိုက်ကြည့်နေမှာဟိုကြိုက်ရင်သူတို့ဘက်ကဆရာကြီးတွေဖြစ်တဲ့အတွက်တွေ့မဲ့လူတွေကအဲ့အတ္တကြီးတွေဘယ်လိုလုပ်မှာလဲ။အဲ့ဒါကိုကျွန်တော်ကကြိုတင်ပြင်ဆင်မှုတွေအများကြီးလုပ်မှာသူတို့နဲ့ကျွန်တော်ရှင်လို့ရမှာ။ဒါပေါ့ဒါပေါ့။အဲ့ဒါကျွန်တော်တော်တော်ပြင်ပန်းနေ။အဲကိုယ့်ဘက်ကဆယ်ကူးလောက်တင်ထားမှတစ်ခုလောက်ကြာတာ။အဲ့ဒါမှဒီစေကူထဲမှာမှသူတို့နဲ့ကြိုက်မယ်ဟာနဲ့ကိုက join ရတာအဲ့ဒါတော့မှတခါလေကြာရင်ကျွန်တော်မနိုင်ခဲ့တာရှိရဲအဲ့မနိုင်ခဲ့တာတွေကအလကားတော့ဖြစ်မသွားဘူးအဲ့ကားပြီးတော့နောက်ကားတွေရိုက်မယ်ခါကျတော့ကျွန်တော်သုံးတက်လာတယ်ဘာသုံးတက်တော့ဆိုတော့ကိုတုခန့်ကျော်စီကလည်းကျွန်တော်တရုတ်ဆောင်ပိုင်းနေပဲကျွန်တော်ရခဲ့တယ်သူဘယ်ခန်းမှာတော့ကျွန်တော်ဘယ်လိုလုတ်သွားတာအဲ့လုတ်သွားတာငါဘာလို့ဘယ်အချိန်မှာငါသုံးလို့ရမလဲကျွန်တော်အဲ့ဒီမြင်နဲ့မှတ်ထားတယ်ပြီးတော့ဆရာဦးဝင်းစိုးကနေပြီးကျွန်တော်မမီဝင်းနဲ့ကင်းအောင်နေကလေးကတင်လိုက်တဲ့အရာကကာရီတာတစ်ခုကိုဘိုးပြေအောင်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်သိတယ်။အဲ့တော့ကျွန်တော်ကကာရီတာတစ်ခုကိုရလာပြီဆိုရင်ခုနောက်ပိုင်းမှာဆိုရင်ကို့ကိုမှတ်မိအောင်ဘယ်လိုမျိုးကို့ပြီးလုပ်မလဲ။အော်ကျွန်တော်အဲ့ဒီတွေးတက်လာတယ်။ဟုတ်ကဲ့။အဲ့ကားပြီးတဲ့အချိန်မှာကျွန်တော်အကျိုးရလက်ကဘာဖြစ်လဲအောင်ဆိုတော့တီဇာဆိုတာလေးကိုကျွန်တော်ရလာတယ်။ပြီးတော့နောက်တစ်ခုရှိတာကျွန်တော်သိလာတဲ့အတိအကဇက်လန်းတွေရိုက်တယ်ပဲဖြစ်ဖြစ်ဘာပဲရိုက်တယ်ဖြစ်ဖြစ်ဇက်ကောင်တစ်ခုပေးလာလို့ရှိရင်ไอ้แซกกองมาติสสารชื่อไอ้แซกกองอ่องกูอ่องเนี่ยนะสว่าจังดิแซกกองอ่ะช้ออ่ะมาล่ะยกซู้อ่ะมาล่ะดาหมุแซกกองอ่ะตะบาวะสั่นอ่ะมาล่ะไอ้แซกกองบนมากวยล้วยทวาพี่รอแซกกองโหติสสารไม่ชีเบ้เนี่ยกวยล้วยพี่ตะช้าหาโหทวาพี่ลุบไล่มั้ยไม่รู้อะติอลัพปะต้มมั้ยลัพปะต้มมั้ยเนี่ยจะเลยอปิเปลี่ยนต้มวิสาสาอัสเซทเซรียัสอ่ะอกုံลงต้มไอ้หลอมาไม่เข้าปูไม่รู้อะติเนี่ยมาอลัพปะโหทวาอุซาเปลิดะเนี่ยဇက်ကောင်ပေါ်တစ္ဆာပေါ်နေအဲ့ဇက်ကောင်လုံးဝပျက်စီးသွားတယ်။အဲ့တော့ကျွန်တော်တေဇာကာရက်တာမှာလုံးဝကိုမမလိုအလှအဲ့ဒါမှငုံရင်လှဖို့အတွက်ငုံမယ်ဆိုရင်အဲ့ဇက်ကောင်ပေါ်တစ္ဆာမရှိတဲ့အတွက်အဲ့ဇက်ကောင်မပြီးပြင်တော့အဲ့ကြောင့်မို့လှအောင်ငုံဖို့လည်းမလိုဘူးလှအောင်နေဖို့လည်းမလိုတဲ့အတွက်အဲ့ကာရက်တာကိုကျွန်တော်အကောင်းဆုံးဖြစ်အောင်လို့ကျွန်တော်ဟိုရင်းနှီးမြုပ်နှံနေပေါ့နော်အဲ့အတွက်လည်းအကျိုးကျေးဇူးရတယ်နောက်ကဒီအိုက်ကားပြီးတဲ့ခါမှာဆရာတို့ကျွန်တော်တို့တင်တယ်နောက်ထပ်တင်တဲ့ခေါ်တင်တဲ့ခါမှာဘာရလာတော့ဆိုတော့ဆရာဦးဝင်းဆိုးပေးထားတဲ့ဟာကကျွန်တော်ကဇက်ကောင်တွေကိုဖန်တီးတက်လာတယ်ပြီးရင်ကိုတော့ကကြော်စီကနေကျွန်တော်ရခဲ့တာကသူတရုတ်ဆောင်ကိုတစ်ဖက်လူကိုသူဘလို့မျိုး response တွေပြန်လုတ်တာလဲတစ်ဖက်ကပြောရင်သူဘလို့ပြန်ပေးလဲဆိုတာတွေကိုကျွန်တော်နားလည်လာတယ်အဲနောက်တစ်ခုကဆရာတင်တဲ့ခါမှာကျွန်တော်ဘာဖြစ်တော့ဆိုတော့ကျွန်တော်အရင်တော့ကျွန်တော်ကဇက်တစ်ခုလုံးဖတ်တယ်အเจ้าရောင်နားလည်တယ်ပြီးတော့โอ้ดีซင်းมาไดอะล็อกတွေပါတယ်ไอ้ไดอะล็อกတွေကျွန်တော်ကခြုံငုံပြီးဖက်လိုက်တာไอ้တော့ခြုံငုံပြီးဖက်ပြီးတော့ကျွန်တော်ကခေါင်းထဲမှာရှိတဲ့ဟာရှေ့ကကို့မှာရှိတဲ့ဟာရဲ့သုံးပြီးကျွန်တော်တရုပ်ဆောင်လာဆေးရရှေ့ကတင်လိုက်တဲ့ခါမှာကျွန်တော်ဘာရလဲဆိုတော့ဒီไดอะล็อกดีซင်းတစ်ခုလုံးရင်ဟာရဲ့ကျွန်တော်အเจ้าညာတွေအဲ့ဒါတွေကိုကျွန်တော်တိသွားတဲ့အပြင်မှာဆက်လုံးဒီไดอะล็อกတစ်เจ้าချင်းမှာရှိနေတဲ့အเจ้าညာလည်းဒိဗေပဲပါတယ်အဲ့ဒီဒိဗေတော့ကျွန်တော်တို့ကသိတာအဲ့တော့တเจ้าချင်းမှာဒီတเจ้าပြောမယ်ဆိုရင်မလုပ်မလဲဒီဘက်ကိုလှည့်မလားအဲ့တเจ้าမင်းမှာနေအเจ้าညာတွေအများကြီးပါတယ်သိလားဥတီချက်တွေလည်းရှိတယ်အဲ့ဒီကိုကျွန်တော်တို့ကသိလာတာသိလာတော့ကျွန်တော်ဖြည်းဖြည်းလေးသွားမယ်
ပြီးရင်ဒီဘက်ကိုလှည့်မယ်အဲ့ဒီကြောင်းမှပြောမယ်ပြီးရင်နောက်တစ်ကြောင်းကျတော့သူ့ရဲ့ဥတီချက်ကဘေးကိုသွားကျင်တာလေဒီရင်းနှီးထည့်ဖို့လားအဲဒီလိုမျိုးဟန်ပြင်းအဲ့ဒီကသူကသူ့အချိန်ဆန်တယ်အဲ့ဟာဒါတိသွားပြီဆိုတော့ရတန်မိသွားပြီဗျာမိသွားတဲ့အတွက်ဘာအားရှိတောင်းဆိုတော့နောက်ကားတွေကြရင်တစ်ဖက်လူနဲ့ပြောလောက်တော့မယ်ဆိုရင်အဲ့ဒါအဲ့တင်တန်းတင်ပေးတာကျွန်တော်ကဒီတရားတွေရလာတာတစ်ဖက်လူကိုတတ်ဖို့တော့မဟုတ်ဘူးတစ်ဖက်လူကဟိုလိုအပ်မှုရှိနေရဆိုရင်ကိုယ့်ဘက်ကနေပြီးတော့သူ့ကိုပို့ကြိုတင်ပြင်ဆင်ဖို့အတွက်အဲ့ဒါအခွင့်အရေးတွေရလာတာအဲ့အချက်ပါကျွန်တော်သိသွားဟုတ်ဆိုကိုတယောက်တိုင်းနဲ့ပြင်ဆင်လို့လို့မရဘူးတစ်ဖက်ကလိုနေပြီဆိုရင်ဘာလုပ်ရမလဲဆိုတော့ကျွန်တော်ကကျတော့ဒီစာကြောင်းတစ်မျက်နှာလုံးကိုဖတ်ပြီးသွားဖြစ်တဲ့အတွက်ကျွန်တော်တော်တော်သိသွားပြီအဲ့တိသွားတဲ့ဟာကိုသူနဲ့ကျွန်တော်နဲ့အစမ်းရာဆက်ကျွန်တော်အမြင်နဲ့လှုပ်တယ်မရိုက်ခင်ပါလှုပ်ပြီးတဲ့ခါမှာသူဘာလုပ်မှာလဲအဲ့ဒီမှာကိုလိုနေတဲ့ဟာလေးနဲ့ तू ကမတွေ့မိဘူးမထိမိဘူးဆိုတော့ကိုဆရာသွားလှုပ်တာမဟုတ်ဘူးလူလေးတော့ရှိရဲ तू နားဝင်အောင်ပေါ့လူလေးတော့ရှိရဲဒီဟာလေးလှုပ်ရင်ကောင်းမလားမသိဘူးအဲ့အဲ့လိုလေးပြောတဲ့ခါမှာ तू ကဟာမိုက်တယ်အပြန်လှမ်းအဲ့အဲ့ကြိုင်ပုံကြီးသွားတာကိုကခုနပြောတယ်ဆရာတို့တင်ထားတဲ့ဟာလေးကိုကျွန်တော်တို့ကမသုံးမချနိုင်ဘူးဆိုရင်ကျွန်တော်ကိုကောင်းဖို့ပဲစဉ်းစားနေတော့မယ်ကိုအရှိအတိတရားနဲ့ကိုကောင်းဖို့ပဲစဉ်းစားနေတဲ့ခါမှာตัวอ่ะตัวอ่ะตัวลุกขึ้นน่ะลุกหาดีกว่างาก้องตะแกรงเนี่ยเส้นบ่จ่ายเนี่ยตะแฟกก็ไม่ก้องเลยเส้นไม่ปิวอ่ะบ่อารมณ์ปริตันเออตัวสีอ่ะเปลี่ยนย้ายไล่ที่หานี่แหละสิอ่ะอันนู้นน่ะแฟกเนาะตัวอ่ะไม่แม่ไม่ทินลุกไล่ได้อย่าเล่สิอ่ะครับไอ้อย่าเล่เนี่ยโกตัวอะต้องဝင်ตัวอ่ะสิอ่ะเออไอ้หลูนี่บ่ดาสีอ่ะเยจีนกันก้องไล่ตาเนาะโหดี Forever Group อ่ะแทเลนต์เนี่ยเนาะติชาติรู้สุรุษเนี่ยติชาปัญญาอีกอันนี้ is combination โอเค I think is relationship I think is reacting, no acting. Oh, no doing. Okay. You know, acting is low, pure, acting. Okay. If you keep my job, no. Pure, no, low, no, no, acting. You can't be not on the low, acting. Oh, okay. Yes, in that. Okay. Don't that, to me, the me, you may, that the me, I didn't. Okay. I look people to it. The me, don't that, to it. တော့တာဖြစ်ရမယ်အကြောင်းရင်းတစ်ခုရှိရမယ်ဟုတ်ကဲ့ဥတီကနေသမီးကိုလာရန်စမယ်ဟုတ်ကဲ့အဲ့ဥတီလာရန်စတဲ့ပုံမှာသမီးဒေါသထွက်မယ်ဒါဒီသမီးအတွက်ဒေါသထွက်ရမယ်အကြောင်းရင်းဒီဥတီပြောတဲ့စကားဟုတ်ဟုတ်တယ်နော်နားထောင်မယ်ပြီးရင်သမီးဒေါသထွက်မယ်သမီးဒေါသထွက်မယ်အဲ့ဒေါသထွက်မဲ့ဟာဒီပြောနေတဲ့လူမှရှိလားနားထောင်နေတဲ့လူမှရှိလားဒေါသထွက်မဲ့အကြောင်းရာဒေါသထွက်မဲ့ဒေါသထွက်မဲ့ idea idea ကဒီနားထောင်နေသူကတော့တော့ပြန်ထွက်လာမှာလေဟုတ်ဟုတ်တယ် listing ကိုပြန်တုံးပြန်တော့ပြန်လုပ်ပြန်ပါ listing listing นี่มาပဲ hiding ရှိဟုတ်ကဲ့ဟုတ်ဟုတ်တယ်เนาะမြင်လိုက်တယ်ဒေါသထွက်တယ်ကိုယ်ကြီးသားတခြားတယောက်နဲ့တွေ့တော့တွေ့လိုက်တယ်ဒေါသထွက်အဲ့တွေ့လိုက်တဲ့ပုံမှာ hiding ရှိဟုတ်ကဲ့ဟုတ်တယ်เนาะနားထောင်လိုက်တဲ့ပုံမှာ hiding ရှိ listing is not hearing ကြားယုံသက်သက်မဟုတ်ဘူးအဲ့ကြောင့်နိုင်ငံခြားကားတွေမှာဆိုရင်စကားပြောနေတယ်တစ်ဖက်ကနားထောင်နေတယ်လုံနေတဲ့အမှုရာကိုမပြောက်တစ်ဖက်နားထောင်နေတဲ့ idea တွေပဲသူ editing မှာအများဆုံးပြောက်ဟုတ်ကဲ့ဟော idea ကပြောင်းသွားပြီနောက်တစ်ခုကဟိုပါပေါ့ iceberg theory ဆိုတာ iceberg theory ကရေခဲတောင်ကြီးတွေတွေ့ဘူးလားဟုတ်ကဲ့ရေခဲတောင်ကြီးတွေရေခဲတောင်ကြီးအပေါ်မှာပေါ်နေတဲ့အပိုင်းကနည်းနည်းလေးဟုတ်အောက်မှာမြုပ်နေတဲ့အပိုင်းကမများဘူးလားအေးအဲ့လိုပဲလူတွေမြင်ရတဲ့အပိုင်းကနည်းနည်းလေးဟုတ်လူတွေမြင်ရတာဒီသူရဲ့မျက်နှာအမူအရာလှုပ်ရှားမှုဝတ်စားစင်ရမှုဟာတရုပ်ဆောင်စကားအတန်ဒါတွေပဲရှိတယ်အောက်မှာမြုပ်နေတယ်မြုပ်နေတဲ့အပိုင်းကသူတို့စိတ်ထဲမှာဘာတွေဖြစ်နေရလဲသူတို့ဘာတွေတွေးနေရလဲဘာတွေကြံနေရလဲသူတို့လိုချင်တာဘာလဲသူတို့ရဲ့ရည်မှန်းချက်ဥတီချက်လာရဘာတွေလဲအဲ့ဒါတွေအများကြီးဟုတ်ကဲ့အဲ့ဒါတွေကိုပရိသတ်သိအောင်ဖော်ထုတ်နိုင်မှ identity လို့ခေါ်တယ်ဟုတ်ကဲ့ခုနအပေါ်ပိုင်းဆိုင်ရာไอเดโม advance มาอลุเต็มอืม test the sub test โอเคအရင်တော့ business ဒီ test ပေါ်မှာ item လုပ်တယ်ဟုတ်ကဲ့ advance ကျတော့ sub test မှာ item လုပ်တယ်ဟုတ်သကလုံးမှာအဓိပ္ပာယ်မရှိဘူးကွာ item မရှိဘူးသကလုံးရဲ့နောက်ွယ်မှာ item ရှိတယ်ဟုတ်ကဲ့အဲ့ဒါတွေကပြောရင်အခြေခံအဆင့်သရုပ်ဆောင်တွေအတွက်နည်းနည်းနားရှုပ်သွားတယ်ဟုတ်ကဲ့နည်းနည်းနားရှုပ်သွားတယ်သူတို့တော့မှဟို4-5 minutes လောက် business ကိုသင်ပြီးတော့မှသူတို့ identity တိလာပြီဆိုမှဒီ advance ကိုတင်တာ advance เนี่ย business เนี่ยလုံးဝစန့်ကျင်ပဲဟုတ်ကဲ့ချာกว่าဆက်စန့်ကျင်ပဲကံကောင်းပါတယ်အများကြီးเนาะဆရာသမားကောင်းတွေဆရာနေတင်ယူခွင့်ရအောင်ကိုယ်ကအရင်ကြိုးစားဆိုတော့ကွက်တီရယ်เนาะကိုနောက်ထပ်စကားတွေဇလံတွေအမှန်တော့မျှော်လင့်နေပါမယ်အားပေးနေပါမယ်အားပေးနေပါမယ်ဟုတ်ကဲ့ပါဟုတ်သူလည်းကျေးဇူးများကြီးတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ဦးတီက advance ကြောင့်နေပြောသွားတာပဲတမီးတို့က
လုံးဝ basic ကိုပါတကယ် basic တမားရေဆိုတော့နားမလည်သေးဘူးပေါ့နော်ဟုတ်တယ်ဟောနောက်ကြလားတဖြည်းဖြည်းချင်းနားထောင်ပြီးသိယူပါမယ်ဟုတ်တယ်အော်ဦးဒီကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တူတာနဲ့အတူထပ်ပြီးတော့ဆွေးနွေးတက်ဆက်မယ့်အစီအစဉ်လေးကြီးကြံပါသေးတယ်ခဏနေကြရင်ပရိသတ်တွေအတွက်တက်ဆက်ပြီးပါမယ်နော်